ဝေးပါမှုကတော့ဒီလိုပဲဟိုကောင်းတာရောဆိုးတာရောရှိကြတာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုလူတိုင်းမှာကိုယ်မကြိုက်နိုင်တာလေအဲ့တော့အဲ့ဒါကိုကိုကနားလည်ထားတယ်နားလည်ထားတဲ့အတွက်အော်ချီကျတော့လေကျေးဇူးတင်ကြောင်းပြောလိုက်တာပေါ့နော်အရန်ဆိုးတယ်ဘာညာဆိုတော့လေဟုတ်တယ်အဲ့ဒီကာရိုက်တာအစိုးကာရိုက်တာပေါ့နော်တချို့ကြာလေဟိုအမအလောက်အရန်ကြီးကြမ်းတဲ့အတွက်မကြိုက်ကြဘူးပေါ့နော်အမဘဝမှာတစ်ခါမှလည်းမလုပ်ဘူးတဲ့ကာရိုက်တာဖြစ်နေတဲ့အတွက်အဲသူတို့ကတော့အမကိုအဲ့လိုကြီးဟိုအားလုံးဘာလို့တတ်လိုက်တာလဲလို့တော့ခဏခဏမေးကြတယ်ဟောဒါပေမဲ့ဟိုဒါဇက်ပေါ့နော်ဇက်ပေါ်မှာတော့အမတို့ကသစ္စာရှိရမယ်လေအဲ့တော့အမဇက်အတိုင်းပဲသွားတာဆိုတော့ဟိုမုံမယ်ဆိုလည်းအမမုံတိုင်းလေပေါ့နော်အဲချစ်တဲ့သူကလည်းချစ်နိုင်ပါတယ်ဟုတ်ကောဘလာဒီကျင်းနဲ့လည်းဒီတက်ကအာကျင်းနဲ့ပါတယ်အမအလုံးလုံးတဲ့အခါမှာတော့အမဘယ်လိုကောင်းမလဲဟိုမညာတဲ့လုပ်တယ်ပေါ့နော်ကိုနဲ့ပါလာတဲ့သူအဲတူတူတွဲခေါ်တယ်ကိုကိုကိုလည်းမညာဘူးဟိုအဓိကတော့ခုနပြောသလိုပါဇက်ဖုံမှာအမတို့ကတစ္ဆာရှိတယ်ဇက်ကောင်ဖုံမှာတစ္ဆာရှိတယ်လောက်ကောကိုလောက်ရမယ်ဆိုတဲ့အပိုင်းတွေမှာအမတို့ကမငင်းမညူပဲလုပ်ခဲ့တာပေါ့နော်အဲ့အဲ့ဒီကားဆိုရင်လေဟိုညတွေပဲရိုက်တာများတယ်ညတွေပဲမိုးလင်းပေါ့နော်အဲ့လိုမျိုးတွေညခန်းတွေရိုက်တာများတယ်အမကနောက်ပိုင်းကျတော့နည်းနည်းအသက်လည်းတစ်ခုရလာတော့အဲ့လိုညပိုင်းတွေပါတိတ်ရိုက်ရင်အဆင်မပြေဘူးပေါ့အမကြီးကဟိုတလောအခြေရင်းဖွင့်ပြောလိုက်တွေ့တယ်အဲ့တော့အဲ့ဒီကကြည့်ပြလာတာပြောလို့မကြည့်ပြဘူးတခါတခါတော့ပဲတွေးပြတော့တယ်သူလဲသူကလည်းသူပါအားသလိုပါတယ်အမဒီဘက်ကအပိုင်းနဲ့မအားတာကြောင့်ပေါ့နော်မတွေးပြတာများတယ်အဲ့တော့သူကလေအမျိုးသမီးလေးဖြစ်နေတဲ့အပေါ်မှာကြာတော့ဘယ်လိုမျိုးလဲဒါကသူကိုယ်ပိုင်လွတ်လပ်ခွင့်လေနော်သူချစ်ချင်တဲ့သူချစ်လို့ရတာပဲတကယ်ချင်းနဲ့ချင်းနဲ့ပတ်သက်ပြီးတိုင်းမင်းသားရှိဘူးအမရှိဘူးမရှိဘူးဆိုတာကအားလုံးကအရွယ်ရောက်နေတဲ့သူတွေဖြစ်တဲ့အတွက်သူလဲသူစိတ်နဲ့ပါသူခံစားချက်ပေါ့နော်အသူတဲ့ယောက်ျားတွေကိုစိတ်ကုံလို့လဲဖြစ်ကောင်းဖြစ်မယ်အဲဟိုမချစ်ချင်တော့တာလည်းဖြစ်မှာပေါ့နော်အဲအဲ့လိုအမကတော့နားလဲတယ်လေဘာဖြစ်ဆိုလူတွေအားလုံးကနားလဲပါတယ်ကိုဟိုတစ်ခါတလေမထင်မှတ်ထားတဲ့သူတယောက်တောင်ချစ်သွားမိချစ်သွားမိသေးတာပဲလေအဲ့တော့ဖြစ်ရမဆိုပေါ့မဖြစ်နိုင်ဘူးဆိုတာတော့မရှိပါဘူးအမဟိုဒီမလေးမောင်မတော့300ပါဟာမောင်မတော့300ပါတော့ကျွန်တော်ကြည့်ကြောက်ပေါ့လေဟိုဘာလို့အပြေလုံးကအမေလုံးကလည်းအမေပေါ့လေတောက်ချောက်တော့အမိကတချို့ရဆိုအဲ့လိုမတူးတူးပြိုင်နိုင်လည်းနဲ့အဲ့လိုရှိတယ်လေ။အော်ဒါကမိဘနဲ့ကိုနေကတူးတူးနေတဲ့အတွက်ပေါ့နော်။အာကို့မှာတာဝန်အရှိဆုံးလို့ကိုကသတ်မှတ်ထားတာပါ။ဟိုသူတို့တွေကကြတော့လေသူတို့မိသားစုနဲ့သူတို့ဆိုသူတို့အားတဲ့အချိန်လေးတော့ငြင်းနဲ့လာကြပါလေ။အဲ့တော့လေမကြေရင်ညာကြတော့ကျွန်တော်ကြက်လာလို့။ဒီမိဘကတော့နောက်ဆုံးအချိန်တကယ်တာဝန်ကျေတဲ့တမီးကြီးပါနော်။အဲ့လောက်လည်းမဟုတ်ပါဘူး။ဟိုအတတ်နိုင်ဆုံးတော့လုတ်ပေးခဲ့တယ်လို့ပဲပြောလို့ရပါတယ်တာဝန်တော့မချေပါဘူးအာအဖေနဲ့မိကသုံးသွားတာဆော့တဲ့အတွက်ကိုကိုကိုတာဝန်ချေတယ်လို့တော့မသတ်မှတ်ပါဘူးเนาะ